ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးမောဂုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်9/6/62ခု၌ဟောကြားဆုံးမတော်မူအပ်သောဉာဏ်ကားမှနိဗ္ဗာန်သို့ပို့နိုင်ပုံတရားတော်ဘာမှတော့မှမဖြစ်ဘူးလို့ခင်ရတယ်နော်ဖြစ်နေတဲ့အကြောင်းကိုတော့ပေါ်ပြောတာပဲသိဘောရပင်ဒီတိုင်းနေတာပဲဒီနေ့လည်းမစင်ကြလည်းပါလို့မတွန်းတော့မပုဂ္ဂိုလ်တွန်းတော့မရောင်းလည်းမပုဂ္ဂိုလ်ရောင်းလည်းလုံးမယ်ကိုယ်မှဆုံးရှုံးနေတာကိုသိပေါ်ရရေးကြည့်တယ်လို့မောင်းနိုင်မှားရမယ်နော်ကိုယ်မှဆုံးရှုံးနေတာကအရုံးဆိုလို့ရှိရင်ချင်းအဘဒန်းကကိုယ်မှဆန်းဆန်းနဲ့နေရမယ်တန်းတူဝဲချလိုက်ပါအောင်လို့ဒါရီရလေးဒီလိုပြောရင်နှုတ်သွားလို့ဆုံးရှုံးသွားတာလေအမြင်သာပဲလို့ဆိုလိုက်ခြင်းလည်းငင်းဖို့လိုသေးတယ်ဒီနေ့တိုးသွားတဲ့ရှင်သေးရောသွားတဲ့ဆိုတာလည်းကံပေးတာတွေကလည်းဆုံးရှုံးနေတာသဘောကျတခါတက်ရလေးကလည်းကြီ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 းလာတော့ငင်းနေပါလေကလည်းဆိုင်းမိုင်းလာတော့ငြိမ်းဘက်ကလည်းဆုံးရှုံးဆုံးရှုံးဟောဒါဖြင့်ကံရှုံးဉာဏ်ရှုံးဆိုတာလေဘာရမရကံရှုံးတာတော့ကိစ္စမရှိဉာဏ်ရှုံးတာအနာဆုံးပဲမမီရကံရှုံးတာနဲ့ဉာဏ်ရှုံးတာဘယ်အသားနာဉာဏ်ရှုံးတာကဓမ္မရအနာဆုံးပဲလို့အောက်မေ့ပါကံရှုံးတာကကံဆက်လို့ရသေးတယ်ဉာဏ်ဆုံးတာကဆက်လို့မရဘူးဉာဏ်တကားနဲ့မှလည်းမအုံမသေးမြင်နေတဲ့နိဗ္ဗာန်သွားနိုင်ကံကမသွားနိုင်ဘူးလို့ဥပါလေကမှတ်ထားဉာဏ်နဲ့မှပါသွားနိုင်ကံနဲ့တော့မသွားနိုင်ဘူးဆိုတော့ဆရာလည်းသိသိချင်းချင်းမှတ်ထားပါနော်မသွားနိုင်တော့လုံးလုံးလဲလာလို့နေတဲ့အခါကျတော့သူကအထောက်ပံ့သေးတော့လူရဲလို့ဖြစ်လူရဲလို့ဖြစ်တာဒီကလာရေလေးကောင်းလို့ဉာဏ်ရေသုံးချလိုက်လို့ရှိရင်နိဗ္ဗာန်ရောက်တာ။ဒါနဲ့တစ်ဆင့်ကခန္ဓာဖြစ်ဖို့သာပို့တယ်ခန္ဓာသိမ့်ဖို့မပို့နိုင်ဘူး။ဒါကြောင့်ခန္ဓာဖြစ်ဖို့ပို့တော့ခန္ဓာကဒုက္ခသစ္စာပဲသူပို့တယ်ဆိုတာလည်းမောင်နိုင်လို့သိပြီးတော့ဖြစ်ပါလေ။ဉာဏ်ကတော့ဒုက္ခသစ္စာပဲပို့။ဝိမေယ။ခန္ဓာဒုက္ခသစ္စာပဲပို့။ဉာဏ်ကဆံမဘရာကျိုက်ဆက်ဆံကူရှာဖို့ခေါ်ပြောလို့လည်းရှင်းပါဦးမြတ်မေတ္တာဓမ္မတွေကဘယ်လိုဖြစ်နေလဲဘယ်တော့တန်ကောင်းမှမလို့တန်ကောင်းရင်ဒုက္ခရောက်ရှိရတယ်မသိဘူးသူကလည်းတော့ဟမ်တန်ကောင်းရင်ဒုက္ခရောက်ရှိရဆိုတာမသိဘူးဘယ်တော့တန်ကောင်းမှမလို့ဒါညှော်ပြီးတကယ်လားနေကြတာပဲဘယ်တော့ဉာဏ်ဖြက်လာပါမလဲလို့ဆိုတဲ့အသွားကတော့ဖြင့်နိဗ္ဗာန်ရောက်ကြောင်းဉာဏ်ဤဖြက်လာပါမလဲဆိုတဲ့ဥစ္စာကတော့ဖြင့်ဘယ်မှာဖြက်ပြီးစကားမပြောတော့နေတိုင်းအသက်ကြီးတိုင်းကံမောညာမောဖြစ်ရပါလေအသက်ကြီးလေလေပါဖြစ်လေအသက်ကြီးလေလေကံမောညာမောဖြစ်ရလေလေဆိုတော့ဘုရားဓမ္မတော်မျက်နှာကြည့်မပန်းဘူးကောင်းပြီကံမွဲတာရေးမရှိပါဘူးဉာဏ်မွဲတာကနိဗ္ဗာန်မရောက်နိုင်ဘူးရှင်းရဘယ်ဘယ်အသာကြောက်ရကောင်းမှာဉာဏ်မွဲတာကြောက်ရကောင်းတယ်လို့မောင်နိုင်တို့တတိကျမှတ်ပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ကံဒီကားလို့ဆိုလို့ရှိရင်ဖြင့်ဘယ်ကံမဆိုးဒကာဓမ္မတို့မဖြတ်လို့ရှိရင်နိဗ္ဗာန်မရောက်ပါဘူးသတိချမှတ်ကံမဖြတ်လို့ရှိရင်နိဗ္ဗာန်မရောက်ဘူးလို့တတိယမှတ်ပါနော်။ကံမဖြတ်လို့ရှိရင်ဒါဖြင့်ကံကိုဘယ်သူကဖြတ်တုံးလဲတော့ဉာဏ်ကမှဖြတ်တယ်။မှန်ပါဘူး။ကံကိုဘယ်သူကဖြတ်ပါလဲ။ဒါ
ါရှင်ကံကံကိုညာငါဖြတ်ပြီးမှနိဗ္ဗာန်ရောက်တယ်လို့ဘုလိုပါဠိတော်ကြီးမှာအကန္နာအတုကကံလို့ဘုန်းကြီးဟောပြီးတာဖြစ်ပါတယ်အကန္နာအတုကကံဆိုတာဘာတော့ဟဲ့ဆိုတော့မဲ့ရင်ဖြစ်ပါသဘောကျသူကဘာလုပ်ပါတုံးဆိုတော့ကံဖြတ်တယ်လို့တရားရှင်ဂရုမြကြီးကသေသေချာချာဟောသဘောကျဒါဖြင့်ညံတုံးတာအနဲ့ငါဆုံးပဲဆိုတာတရားဓမ္မတွေလေးလေးဆော့ဆော့မှတ်လိုက်ချင်ပါဘူး။ရှင်းရ။ဘောင်းကြီးခင်ဗျားတို့ငကိုကယူဝါဒကမေရုံးပညာဘောကရအရွယ်လိုက်ရှိတဲ့အခါဥစ္စာဘောကွာဟုတ်လား။ပြီးတဲ့အခါကျမှဗမာရေးဘောကွာလို့သုံးချက်ချက်ချတာများဟာလေ။မောင်နယ်လိုကြီးချော်ကြီးချော်တော့တယ်လို့မှတ်တယ်ကူလား။မှတ်တယ်။ဘယ်နဲ့ကမောညာမောကလာရှာတော့အမှန်တော့ဟောတဲ့ကံတဲ့ပစ္စည်းကမောညာမောနဲ့ရှာလို့မောင်နေရပါမရပါဘူးပေါ့ဒီပါမမှန်ခဲနဲ့ဆိုတာပေါ်လာရမယုံလို့ရှိရင်ခင်ဗျားတို့သက်သေသာကလုံတော့ပါတယ်ဒီမှာဖိညစ်ပြီလို့တရားရင်ဥလိုက်မေးခြင်းခင်ဗျားတို့ဥလိုက်မေးခြင်းသိကမောညာမောနဲ့ရှာတော့ဥက္ကမကောင်းကောင်းမွန်မွန်တွေ့ဝဲရကိုအတော်ခင်းနေမောင်နေမသိကြဘူးသိကြပါဘူးအဲ့ဒါတွေတော့ကြည့်တော့ယခုကဓမ္မတွေဟာကံလေးကထောက်ပံ့နေလို့မျက်လုံးကလည်းကြည်တော့ကံမျက်လုံးကိုနားရရတဲ့သက်သက်လေးလဲကြားတော့ဆိုတော့ကံနာဟုဒါလေးတွေကောင်းတုံးကိုမှကံကဒီလိုပူထားတော့မှဉာဏ်ကခင်ဗျားတို့အလုံးမရတော့ပါဘူးဆိုရင်ဖြင့်ကိုယူနေပေါ်ဘုရားလေးကိုယူနေပေါ်ဆိုတော့ဓမ္မလေးခွင့်ကြီးတို့ဉာဏ်ရှိကကြီးတယ်ဆိုလို့ရှိရင်ဖြင့်မသိတဲ့ပုဂ္ဂိုလ်ဟာတိုင်းကိုပဲကောက်တိုင်းကိုပဲကောက်မှာတော့တယ်။ဘာကြောင့်လဲဆိုလို့ချင်းဖြင့်ဉာဏ်နဲ့မှနိဗ္ဗာန်သွားနိုင်တဲ့အလုပ်ကြီးတစ်ခုမိုးမတည်မြင်နေတဲ့နိဗ္ဗာန်ချမ်းသာတကားလေးအဆွတ်ထွက်ဖြစ်တဲ့နိဗ္ဗာန်ကြီးကိုဉာဏ်နဲ့မှသွားနိုင်။ကံနဲ့မသွားနိုင်။ကံမဖြတ်လို့ကံကအကျိုးပေးနေမယ်ရှင်မောင်နိုင်။ကံကကံမဝိပါကတ္တဆိုတဲ့ကံမဝတ်ဆိုတဲ့ဆိုမတည်ကြဘူး။ဘုရားကလေးတွေရေကျိုးပေးနေမယ်ရှင်မနေ့ကပြောခဲ့တဲ့မောင်နှံလူပေါင်းရောက်လက်ထထုတ်အပ်တဲ့အိဗေရောက်မရောက်ဘူးဒါဒီကရာမရဏရေလက်ကျွန်းကိုသူထိုးထိုးအပ်နေတာဟာတန်ခမ်းညာလားဆိုတာကဲဖြစ်ချင်တယ်ဒါဒီကရာမရဏလက်တဲ့ကလက်ကျွန်းသွားတဲ့ဘုရားတစ်ခုစီမှာကုရေရှိစံတဲ့ဘောဇေရင်းမပုပ်ကိုယ်တွေဟာကံတန်ခမ်းကျောင်းမှာလက်ကျွန်းပြီးကြတာညာဘုဆောင်လို့အရောက်ရောက်သွားရတယ်ဆိုတာလေဒကာဓမ္မတို့ပြည့်ပြည့်ချာချာမှတ်ပါဘာယံဘ ᱹ ရေးကြည့်တယ်ညာရေးကြည့်တယ်ဆိုတာပေါ်လာကြကောင်းပြီတဲ့ဒါကြောင့်ဒါနာလေးပြုတာတောင်းမှညာပါအောင်မှကိုဆုံးမှာညာမပါရင်ကန့်ချယ်လေသွားလိမ့်ညာမပါရင်ကန့်ချယ်လေသွားလို့ရှိရင်ချင်းဒီကောင်ကောင်ပြန်လာကောင်လေးဖြစ်ပြီးဒီကလာဒုက္ခသစ္စာကြီးကျေထွားပေါ့မှာပဲဒီကောင်ကဉာဏ်ပါမဝိဝဒဖြစ်မယ်လို့ဆိုတာလဲဆရာသမားတွေလည်းပြောနေကြတာပဲမှန်လိုက်တယ်လည်းလွန်လို့ရှင်းကြကောင်းလေဒါပြန်ကဓမ္မတို့ဗာနဲ့ဉာဏ်ပါဘူးသူတို့အကြီးဆုံးအကုတ်တိုက်ပါသရုံဆိုတာကိုပေါ်ကြဘာပေါ်ပါလဲကံမပရိစ္ဆေသမုပ္ပါဖြတ်တလားဉာဏ်မပရိစ္ဆေသမုပ္ပါဖြတ်တလားမောင်းနေရှင်းမယုံရွတ်ကြည့်ပါကံမဘဝပြည့်စရာဟောတန်ခတ်ချက်တာကမ္မဘဝပြည့်စရာဘုရားရပါလေဉာဏ်ကတော့ဟောတဲ့ဒကာဓမ္မတို့တဲ့အကန္နာအတုကဆိုတဲ့သဘောမဲ့ကင်ဒီကားလို့ဆိုရင်ဖြင့်တဲ့ကံကိုဖြတ်ချသဘောကျဒါဖြင့်ဉာဏ်ကကံပြာဆိုတော့ပရိစ္ဆေသမုပ္ပါဒ်ကြီးကိုဖြတ်တာကိုယ်ဆုံးမှဘုရားရှင်လုံးကံရကြည့်လေမင်းငယ်ရကြီးကတိုင်းကမ္မဘဝပြည့်စရာဟုတ်သူမဖြတ်ပါဘူးဇာတိဆိုတာဘာသစ္စာလူဇာတိဒုက္ခသစ္စာနတ်ဇာတိနတ်ဇာတိဒုက္ခသစ္စာဇမဇာတိသေဂရမန္တဇာတိဒုက္ခသစ္စာပေါ်ကြညာရတော့တဲ့သေသေးချာချာဖြတ်ပါခင်ဗျားတို့ရှင်းရှင်းပြောပြတော့ဉာဏ်ဖြတ်တယ်ဖြတ်တာသင်္ကရာကိုတူကြီးပဲရှိလိုက်တော့ကိုယ်စမ်းမရှင်းဒီကလူကောင်းဆောင်ဆုံးတက်ပြီဘာကိုကံကဖြတ်ချလိုက်တော့ဉာဏ်ကဖြတ်ချလိုက်တဲ့ခါကျဒီจิตတွေအပေရောက်သေးတယ်ဒါဖြင့်ဘယ်လိုကဖြတ်လိုက်တာဉာ
ာငါဖြတ်ချာရှင်းလားအဲ့တော့ဒီအရမတွေဒီဟာဟောကြံတာကတခြားမဟုတ်ပါဘူးကြအလုံးလုံးပါလဲညာငါပေါ်မယ်ပေါ်မှလည်းဖြတ်ပေးမယ်ရှင်းလားတဘောပါကြဒါဖြင့်ဒီအရမတွေပေါ်ပေါ်တန်တန်မနေဘဲနဲ့ခင်ဗျားတို့ကံတွေကအနန္တရှိတယ်လို့သုံးချက်ရှိတယ်။အတိတ်ကလည်းအတိတ်ကပြုထားတဲ့ကံတွေကလည်းအကျိုးမပေးသေးလို့ကာမကမင်ကြီးဖြစ်နေအကျိုးမပေးသေးတာဒီလိုပုံရှိ။ဒီကောမမိုက်တည်ထားတဲ့မသိမနိုင်မှမှုနဲ့ကြီးထွားလာခဲ့တဲ့ကံတွေကတော့အဲ့ဒါတွေကအကျိုးပေးနိုင်မယ်ဆိုလို့ရှိရင်ဖြင့်တံခါးတွေက၆ပေါက်ရှိသေးရဲ့။ဒါအားကိုရ။ညာအားကိုရမယ်ဆိုတော့မောင်ငင်ပေါ်တော့ပါဟုတ်ပါရှင်းမလားကောင်းပြီတစ်ခါလုံးမဟုတ်ဆိုးလုံးနေတဲ့ပုဂ္ဂိုလ်ကြီးရှင်မခဏရဘာခဏရရဘုရားမကောရဲသွားပြီကလားမညာလို့လှုပ်ခင်းလိုက်တဲ့ခါကျတော့ဓမ္မတို့တစ်ခါလုံးမဟုတ်ဆိုးလုံးလာတဲ့ဥစ္စာတွေကုန်ပြတ်ဘယ်လိုချလိုက်ကံဒီကအများကြီးပဲဘယ်နဲ့ကြောင့်ဒီညာကနိုင်ပါလိမ့်မလဲလို့မျိုးဖို့မလိုဘူးလားနိုင်တယ်တဲ့ဓမ္မတွေကနော်ဘုဒ္ဓကနာညာမဉ္ဉံဆိုတာကဓမ္မတွေသူတော်ကမထိုးဖောက်နိုင်တာကိုထိုးဖောက်နိုင်တယ်နော်သူတော်ကမဖြတ်နိုင်တာကိုဖြတ်နိုင်တယ်ဆိုတော့စွန့်ရည်သတိရှိတော့ကြောင့်ဒီဓမ္မတွေကံကြွေးတွေတကုန်ညှက်လာတာကိုညာနဲ့မှမဆက်တော့ပါဘူးမဆက်တော့ပါဘူးဆိုတော့ရှင်ခန္ဓာနဲ့ဆက်ကြသဘောပိုက်ပါဒါရင်ဘယ်နဲ့လောက်ကြာဉာဏ်ဉာဏ်ဆန်းလိုက်ကြပြီဒီကတော့မလို့ပြောလိုက်ရဉာဏ်စကန်းလိုက်ရလိမ့်မယ်တဲ့အဲ့တော့ခင်ဗျားတို့ကအကုထားတယ်ငါဒါနဲ့ဒီကြည့်တို့တော်တော်လေးလူ့ဘဝရတဲ့ပြန်တော့တော်တော်လုံတော့ပြီဆရာဆိုတော့ကံအားကိုးတာအားတပြည့်တို့သရလေးသင်းရှစ်သင်းဟာသီလနဲ့အကုရာပဲဖြတ်။ခံမရသေးပါဘူးကသီလနဲ့ညံကုန်ပါလိမ့်ပါဘူး။ပါရလား။ဓမ္မရာဓမ္မကမန္တဓမ္မဇီဝဆိုတာသီလပဲရှိသေးတယ်။ရင်းမိ။အဲ့ဒါသူ့လည်းညံမပါသေးလို့သူကလည်းပြုထားတဲ့ကံတွေဖြတ်နိုင်မှာ။သူကျိုးပေးပြီးဆိုတော့မှပြန်ကြအောင်။မကြဘူး။ဒါကြောင့်ဓမ္မတို့လောက်ထားတဲ့ဒါနလေးကံဒါနကံသီလကုသိုလ်မျိုးနဲ့ဖြင့်ဘုရားကလည်းမတင်းတိမ်နဲ့ဆိုတဲ့အကြောင်းကိုဓမ္မပဒပါဠိတော်မှာသိချင်ဟောပါတယ်နော်။နာသီလပဒမတေနဘာဝိသေနဝါပနာအထဝသမာရိလာဝိနဝိဒ္ဒဗေနိနဝါပုတ္တမိနိကမံဒုက္ခအပုသမဇေဝိတ္တဘိက္ခုဝိဒ္ဒသမာပါတိအပတ္တောအာသခယံဒိသိချာချာဟောတာဘုရားရှင်ဟောဒီလားလေးများနဲ့မင်းတို့တန်းတိမ်မနေလိုက်ပါနဲ့ဆိုတော့ဒီရအတန်းကြတဲ့ဒါနနဲ့ဆင်းပြန်သာမဆိုးဘူးရှင်းဒါဒီသူ့ဝတ္ထုကိုထိုးလို့ရှင်းဥပဒနာမရောက်မှာဆိုလို့မောင်မမထုတ်တော့ပါဘူးအာမကုနဲ့အာမကုလောက်သေးဘူးပြောလိုက်တယ်မှန်ပါဗျာငါဒီလားဗျာမတ်တယ်မတ်ဆိုတာနော်ရှင်းမလားအဲ့တော့ဒါမှမသိတဲ့ဓမ္မညနားထုတ်နေတဲ့ပုဂ္ဂိုလ်များမှာဒါနဒီလားဆင်းတော်တော်အားကိုးလောက်ပြီလို့ပြောမှမှတ်ချင်တာမှတ်ပါလေ။မှတ်ပါပဲနော်။မှတ်တယ်မှညာကြတယ်လဲပါသေးတယ်ချော်ပါသေးတယ်ဆိုတာတော့ဖြင့်တကယ်အစ်စ်တော့ဖြင့်အားမကိုးလောက်သေးဘူးဆိုတော့ကျတော့ကံစကားမရှိသေးတဲ့ညာစကားမောင်းနိုင်။မပါသေးဘူးဆိုတော့ကိုပေါ်ရင်းကြီး။ဒါသာကိုးကြ။အားကိုးရမယ်ဆိုတော့ဓမ္မတို့ဒေရှာမှတ်ပါနော်။ဒါရင်တော့ဖြင့်ဘုရားကဓမ္မဗရာကိုးပြလိုက်နော်။နာတိလဗရမတ်တေနာတိလာလေးလုံညာမြနဲ့ကွာတဲ့မင်းတို့တင်းတိမ်ကြီးမနေပါနဲ့ဘာဥပ္ပစ္စေနာဝါပနာသဘာတိသောက်တိအကုန်သားလည်းပြီးဒီကာလဘုဒ္ဓတိုက်ရှိနေတာနဲ့မင်းတင်းတိမ်မနေနဲ့ဘုရားသေချာဟောအထောကမာရီလာပင်နာဥဇာရကမာရီအပနာကမာရီဆိုတဲ့ဓမ္မာပင်ရောက်တဲ့ကမာရီရရှိကြမှုမင်းတင်းတိမ်မနေနဲ့မဟုတ်ဘူးကွာသဘောပါဝိဒ္ဓရဏီနာဝါတော့ကြောင့်တောင်းကြောင့်ကြောက်ဆင်းနေနိုင်ပြီဆိုပြီးဒီကလည်းတင်းတိမ်မနေနဲ့ကွာဆိုတော့ခင်ဗျားတို့ကြောက်ကြောင့်တောင်းကြောင့်ဧကဒနိဘာဝဘိုင်းစားနေတယ်ဆိုရင်တော့ဟုတ်ပြီလို့အောက်မရအောင်မနေမှာမတင်းတိမ်တဲ့ကမဟုတ်သေးဘူးလေဘုဒ္ဓံနိက္ခမဒုက္ခံ
နိဂမဒုက္ခဆိုတဲ့စာသေတိချရရတဲ့အနာဂံတိတောင်မှလူသေးတယ်လို့ငါပြန်ဟောလိုက်တယ်ကွာဆိုတော့ကုံတော့ကွာအာသက်ခရညာအာသောမကုံမင်းနဲ့ဖြင့်မင်းတို့အေးဆွေးဆွေးနေချင်းတစ်ချိန်မှမရှိသေးဘူးကွာဒီကထာသေတိချတော့လိုက်ရှင်းမလားရှင်းပါဗျာဒါဖြင့်ဘုရားဓမ္မတို့ညာစကားအကုပ္ပါဟုဆိုတဲ့စာထောက်ခိုင်းရတယ်ဘိုင်းတာဖြင့်အလုံးလောပြောရမှာဖြင့်နေတော့ရှင်သာရိပုတ္တရာဆိုတာလဲသမ္မာဉာဏ်ဉာဏ်ရာဣဇရေယလေလောရေလောရေညီဆိုတော့လည်းပြီးသားပဲရှင်ဂတိကဆိုတာလည်းဒကာရမတို့ပြီးပြီးသားပဲဒုလရိယပုဂ္ဂိုလ်ကြီးပဲဒီနေ့တိုင်းကြာတာတော့ဒါကဏ္ဍဝကတန်ရောက်ပါလိတော်လို့ဖန်လိုက်တာပေါ့နော်ပါလိတော်ဆိုလို့ရှိရင်လည်းဘုရောတိုင်းဟောပြီးဘုရောတိုင်းထောက်ခံရပေးတာဆိုတော့ကိုယ်ဆုံးမှမှတ်လိုက်တော့ဒီချုပ်ဘုရောတိုင်းဟောအခုရှင်ဂတိကနဲ့ရှင်သာရိပုတ္တရာမဲ့ဖြစ်လို့ကတော့ကိုရောကြီးထောက်ခံကြရတယ်။သူဟောတယ်ဒီလိုဟောမှာပဲဆိုတော့ထောက်ခံကြတယ်ရ။ဒီလတော့မှာဟောထားတယ်။ရှင်သာရိပုတ္တရာကြီးနဲ့ရှင်ဂတိကမဲ့ဖြစ်လို့ကြတယ်။ရှင်ကသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များဘာမှလုပ်ဖို့မလိုတော့ဘူးလား။လူသေးသလားခင်ဗျာမဲ့ဘုရားဓမ္မတို့ဘယ်လိုမေးလဲဒီကပြည့်စုံတဲ့ပုဂ္ဂိုလ်ကလောက်ချာရှိသေးတာလောက်ချာမရှိတော့ဘူးလားလို့မေးတဲ့အခါကျတော့ဟိုးကိုဋ္ဌိကသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကလောက်ချာရအများကြီးကြံသေးတယ်ကွာယုံကြည်ကြသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လောက်ချာအများကြီးကြံသေးတယ်ကွာလို့သေသေးချာချာဟောထားတယ်နော်အဲ့ဒါသီလနဲ့ကောင်းမှသာရှိသေးတယ်ဆိုတော့ခြေဆုံးခြေဆုံးတွေကိုလည်းပဲလို့တော့ဟုတ်ဘူးဒီလားတင်းတိမ်မနေနဲ့ပြောတာရှင်းမလားကောင်းကံတော့ကောင်းရဲ့အဆုံးလမ်းဆုံးကောင်းမဟုတ်သေးဘူးကြောင့်တင်းတိမ်မနေနဲ့ပြောလိုက်တယ်ဘုရားဓမ္မဝရကိုကြည့်ကြလို့ပြောလိုက်တယ်အခုတန်လို့ပါရိတော့လာကြနဲ့ဒီလားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များဘာများလုပ်ဖို့လိုသေးတော့ကွာဘာများလုပ်ဖို့လိုပါသေးတော့ခရရှင်ဂုတိကမေးတဲ့အခါကျဟာသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာနှောင်းနှောင်းမှမို့လိုရည်ကွာဘုရားဓမ္မတွေပါတယ်နှောင်းနှောင်းမှမို့လိုရည်လို့ကွာဘုရားဓမ္မတွေသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘာလိုနေနှောင်းနှောင်းမှမို့လိုနေသေးတယ်ဆိုတော့ကယောနိသမဏေဒီကာရလိုရည်တယ်ပြောအနိစ္စကအနိစ္စကအနိစ္စလည်းသိမှာကွာဒုက္ခဒုက္ခလို့ဒီမှာကအနတ္တအနတ္တလို့ဒီမှာကအဲ့ဒီနှလုံးသားမှန်ဖို့လူသေးရဲ့ကြွားလို့ရှင်သာရိပုတ္တရာကအဖြေပြောလိုက်ပါလေ။ယေတိကမေရပုဂ္ဂိုလ်ကသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များဘာနဲ့လို့ဖို့လူသေးရင်ကြားကမေးတာ။ဟာလူသေးတယ်ကြွား။ရှင်သာရိပုတ္တရာကပြောဆုံးတယ်။မှန်ပါဘူး။ဘုရားဓမ္မတွေဘယ်လိုပြောရလဲ။ဒီကနေ့ပြည့်စုံတဲ့ပုဂ္ဂိုလ်ဗာမလည်းကိုလူသေးတယ်ဆိုတော့ရှင်သာရိပုတ္တရာကလည်းဖြေပါလေလူသေးတယ်ကွာဗာလူတော့ဆိုတော့နှလုံးသားမှန်ဖို့လူသေးတယ်ကွာဒါကဓမ္မတွေဗာတယ်နှလုံးသားမှန်ဖို့လူသေးတယ်ကွာဆိုတဲ့ကွာဓမ္မတွေအထူးအရင်းကြီးကိုကောင်းပါပြီအော်ဒီကကနှလုံးသားမှန်တဲ့အချက်မှဒီကဒီကလည်းမပါသေးပါလားဆိုတော့ပေါ်သွားအဘဘုရားဒီနာရမှာနှောင်းနှောင်းမှန်တဲ့အလုပ်ပါဗလားမပါသေးဘူးဆိုတော့ငါမျိုးနဲ့ရိမ့်ပြီဗလားသီလဆောက်စီပြီးဒီကကဒကာရမတို့သီလဖြူစင်ပြီးဒီကကနေစီကမူနှလုံးသားမှန်လို့ချင်းအတ္တရိကဖြုံးကုန်မဆုံးသဘောကျအတ္တရိကမဖြုံးလို့ချင်းဘယ်ဆွဲချနိုင်သေးဘူးသဘောပါဒီပါလေပါတယ်အတ္တရိယပဲဆွဲချတယ်သဘောကျဘုရားမင်းမင်းနဲ့ဘုရားနဲ့ဇေရွန်ကြောင့်အတူတူနေတဲ့သီလလုံးကျုံနဲ့တိတ်တာရန်ကြီးသာထောက်ကြည့်ဘုရားမနှလုံးသားမှားလိုက်တာချက်ချင်းကမ်းဖြစ်မဖြစ်ဘူးလားဖြစ်သီလရာဖြင့်ပြောဖို့လိုလေဒါကြသီလလေးလုံးလုံးနဲ့တင်းတိမ်မနေနဲ့ခဏဓမ္မဗရာပါဠိတော်လေးရွတ်ထပါပြီယခုတခါကံရောက်ပါဠိတော်မှာမင်းရဲ့ဤနှစ်ပါးအမေးပြမှာလေဒီနာလုံကြုံတဲ့ပုဂ္ဂိုလ်ဘာလို့လဲငါလိုပါသေးတယ်ကွာလို့ရှင်မရိပုတ္တရာထောက်ခံရပေးနေတာလေသိကြပါလားတဲ့ဒါကဓမ္မတို့ဘာလို့နှလုံးသားမှန်တော့လိုတယ်ဆိုတော့မမေးကြအရေးကြီးဆုံးကြီးဖြေလာ
ပေါ်ကြ။အေးကကြ။ကျေးဇူးပါတော့ဒကာဒမရေရောက်ဖို့ကြိုးစား။အင်းဆန္ဒပေါ်လေးနဲ့ဇာမလဲပါဖိဒီလလဲဆောက်ပြီးအောင်ဖိဆိုပြီးကြလာကြမ်းလာကြနေကြထိုင်ကြအိတ်ကြသစမန်နေတော့မှာတော့မြတ်ကိုရင်။ဒါနဲ့ပဲတော်တင်းတိန်ကြီးဆိုတဲ့သဘောတွေလည်းရှိကြနော်။ဒီပင်စင်များကလည်းရန်တိုင်းကြီးနပါမဲဆယ်လို့တော့ဒီလပြည့်စုံတဲ့ပုဂ္ဂိုလ်များဘာမှလုပ်ဖို့လိုသေးတော့မို့ဇမတတိကကမဲလိုက်တဲ့ခါကျတော့ဟာအများကြီးလိုသေးတော့ဘာနိုင်ပါ့မလဲ။နောက်ပါရဟန်းမလေးဘာလို့နေတာလဲ။ဟာဒါဖြင့်အလွန်ရေးကြီးတဲ့တရားပါလားဆိုတာဒကာမတွေသိချာမှတ်ပါ။မလုံးမမှမလိုသေးတော့မလုံးမမှမောကမှာမောင်းနှံမှန်တော့လိုပါလိမ့်မလဲလို့မဲတဲ့ခါကျတော့ခန္ဓာပေါ်မှာလိုတယ်မှန်ပါဘူးဘုရားဓမ္မတို့ဘယ်ပေါ်မှာလိုခန္ဓာပေါ်မှာလိုနေတယ်တဲ့ခန္ဓာပေါ်မှာလိုနေတယ်ဆိုတော့သိကြကြဒါင်းဒါဖြင့်ခန္ဓာပေါ်မှာနှလုံးသားဆိုတဲ့ဆိုယောနိတော်မနတိကာရအဲ့ဒီယောနိတော်မနတိကာရဆိုတဲ့ဆိုနှလုံးသားမှန်ဖို့ပဲနှလုံးမမှန်လို့ပါဆိုတဲ့ယောနိကမရိကာဗရဘယ်လိုနှလုံးမမှန်လို့ပါတော့ခရရှင်ကုတိကရချက်ပြီးမေးပြန်တော်တဲ့ဒီဥပါရဏေခန္ဓာဆိုတဲ့ခန္ဓာ၅ပါးရှိတယ်ကွာဒါကတော့ငါ့မှာခန္ဓာဘယ်နှပါးရှိလဲအဲ့ဒီ၅ပါးရှိတဲ့နဲ့ကအဲ့ဒီ၅ပါးကိုအနိစ္စဒုက္ခအနတ္တနဲ့နှလုံးသွင်းလိုက်တဲ့အခါအနိစ္စရှိတော့အနိစ္စပြီးမှနှလုံးမမှန်တော့ဒုက္ခရှိလို့ဒုက္ခသိမှာအနတ္တရှိလို့အနတ္တသိမှာဒါနှလုံးသားပါမှာနှလုံးသားမှာဒါခန္ဓာပေါ်မှာမှန်ရမယ်ပြင်စုပါတဲ့နှက်ခန္ဓာပေါ်မှာမှန်ရမယ်ဆိုပါလားသဘောပါကြဘယ်ပေါ်မှာနှလုံးသားမှန်ခန္ဓာပေါ်မှာနှလုံးသားမှန်ရမယ်ဆိုတာသိကြကြဒါဖြင့်တရားဓမ္မတို့ဒါနနဲ့လည်းတင့်တယ်မနေနဲ့ဆိုတာလည်းပေါ်လားသီလနဲ့လည်းတင့်တယ်မနေဘူးခန္ဓာပေါ်မှာနှလုံးသားမှန်မှုကအရေးကြီးဆုံးกว่าဓရမတွေပါတယ်လို့အဲ့ဒါခန္ဓာပေါ်မှာနှလုံးသားမှန်ဖို့ဆိုတော့ဘုရားကဒါအလုပ်တရားမပြောရင်ရကုန်မရမှန်ပါရပါရပါခန္ဓာပေါ်မှာနှလုံးသားမှန်ဖို့အလွန်ရေးကြီးပါတယ်ဆိုတာဖြင့်ဒကာဒမတွေလေးလေးစားစားနဲ့ဟပ်ပါခန္ဓာပေါ်မှာနှလုံးသားမှန်ဖို့ဆိုတော့ရေးရရှိရမှာပဲ။ဒါရင်ဒါဖြင့်ခန္ဓာပေါ်မှာနှလုံးသားမှန်ဖို့ဆိုတော့ဒကာဒမတို့ခင်ဗျားတို့မှာခန္ဓာ၅ပါးရှိမရှိဘူးလား။ခန္ဓာ၅ပါးရှိတယ်ဆိုတော့ဒီခန္ဓာ၅ပါးကဒီရုပ်ကြည့်ရပတ်ကံတော်ဆိုတာလူတိုင်းသိတယ်ဘုန်းကြီးဟောတာလို့သာကံတကံနေကံကံသာမကံတကံနေကံတကံလာသာကံဆိုတော့ဝေဒနာသုံးမျိုးရှိတယ်ဆိုတာလဲသုကိစ္စနဲ့သူပေါ်ရက်တယ်။မှန်ပါဘူး။အားဖြင့်ညီလာခဲ့တဲ့ဆင်းဘုရားရှင်စရှိနေတဲ့မှတ်တဲ့စင်ညာလေးတွေလည်းခင်ဗျားတို့အရေးကြုံပေါ်ပေါ်မလား။မှန်ပါဘူး။ဒါကြောင့်ထဲကစင်ညာရှိတော့စင်ညာဆက်လာတာကို။မှန်ပါဘူး။မဆက်လာဘူး။ဆက်လာပါဘူး။ပြည့်ကျင်တဲ့ကံကျင်တဲ့ပြည့်ကျင်တဲ့ဆိုကျင်တဲ့ဆိုတဲ့စင်ညာလေးတွေလည်းခန္ဓာရင်းရှိလို့ခန္ဓာရဲ့ကနေပြီးခန္ဓာရဲ့မှာသူရှိတယ်ဘောမပြောဘူး။ဒါစေတနာဆိုတဲ့သင်္ခါရကံလည်းရှိတယ်နော်။ဘုရားပြန်ပြီးပါရဲ့ဘောပြန်ပြီးပါရဲ့ဆိုတော့သိတာကဝิญဉဉ်ဘူး။ဒါတော့အကြောင်းရှိတိုင်းရှိတိုင်းခန္ဓာကထွက်တဲ့အတန်နေမကြရဘူး။အကြောင်းရှိတိုင်းအကြောင်းရှိတိုင်းဒီအရမလို့ဘူလာပြန်ပြီးအဲ့ဒါပြန်ပြီးဆိုလို့ချင်းချင်းဒီဘက်ခန္ဓာရဲ့အတန်ပဲမဆုံးနိုင်ဘူး။ဘောင်းတွေဆိုတဲ့ရေးလာရင်ပြည်ပြန်ပါလိမ့်။ဟာနီလာပဲကိုကျိုးပဲဟုတ်လား။အဲ့ဒီရေကဘုံမညွန့်ပဲအစရှိတည်နဲ့မှတ်ထားတာတွေကတော့ဘယ်ကဆက်လာခန္ဓာရဲ့ဆက်လာခန္ဓာကသူရှိလို့ငွေရှိလို့ငိုင်းဆက်တယ်ဆိုတော့လက်ပြီးပြောလုံးလို့ပေါ့ဗျာဒီရေနဲ့ဒီပညာတွေဒီမှတ်တယ်ဆက်နေမှာသိကြလိုက်တဲ့ကံကြလိုက်တဲ့ဆက်ကြလိုက်တဲ့ဆိုကြလိုက်တာဆိုတာလေသူစေတနာအတိုင်းကလို့ပြောကြတယ်ဉာဏ်ကဘာရှိတာပြောတာသင်္ခါရကသင်္ခါရကလည်းရှိတာပြောတာသူသိတာများပါလေမသိတဲ့ပုဂ္ဂိုလ်ဖတ်ရှားရှားပါပဲလို့သူထိုက်ကြံကြုံနိုင်ထွက်လာတာဒါကဝိညာဉ်နဲ့ခန္ဓာကပြောတဲ့အတန်းဝိညာဉ်ဒါကြောင့်ခန္ဓာ၅ပါးဒီကရဏ၅ပါးရှိမရှိအော်ဒါကြောင့်အဲ့ဒီခန္ဓာ၅ပါးဒီကားလို့ဆိုလို့ချင်းဒီဥပါဒနဲ့ခန္ဓာလို့ခေါ်ပါတဲ့ဥပါဒဏ်ရဲ့အာရုံဖြစ်သွားကြအဲ့ဒီခန္ဓာ၅ပါးကိုတဲ့ဒါကြောင့်
ရှင်သာရိပုတ္တရာကနှလုံးမှန်မှန်နဲ့မင်းတို့ဒီကဲသီလပြည့်စုံတဲ့ပုဂ္ဂိုလ်မှာနှလုံးသွင်းခန္ဓာပေါ်မှန်ဖို့အရေးကြီးတယ်ကွာမင်းမကြနှလုံးကမှန်မှာပဲပေါ်မှာမှန်ရမှာဒီကမပန်းသေးသေးကာလပတ်လုံးဖြင့်ယောက်ျားရှိနေသေးတယ်မိန်းမရှိနေသေးတယ်ဆိုလို့ရှိရင်ဖြင့်နိုင်ရှိနေတယ်သူရှိနေတယ်ဆိုတာနဲ့မောင်းနိုင်တူတူပဲတက္ကရာကြီးတန်းတန်းမမနေဘူးလားငါသူရှိနေတယ်တက္ကရာကြီးမရှိဘူးလားအဲဒီတက္ကရာကြီးရှိရနေဖြင့်တရားဓမ္မတို့ခင်ဗျားတို့ငါပဲလေးပါးတက္ကရာသိပြီလို့ဘယ်တော့မှမင်းကြည့်ပါနဲ့မင်းကြည့်ပါနဲ့မောင်းနိုင်တက္ကရာကြီးရှိနေတဲ့ပုဂ္ဂိုလ်ဖန်ခဲ့လို့ရှိရင်ဖြင့်အဘရိဂရကပိတ်ပြီဆိုရယ်ယာယီပိတ်တာမှတ်ပါ။မှန်ပါဘူး။အမြဲတမ်းလေးဝန်းနဲ့ရှိရနေဖြင့်စိတ်ချလိုက်ချကြီးမနေလိုက်ပါနဲ့။ဆိုတော့အဲဒါဖြင့်သီလနဲ့ပြည့်စုံမယ်မယ်။နှလုံးသွင်းမှမှစိတ်ချပြီးမှာပါလား။မှန်ပါဘူး။ဘယ်လိုပါလဲ။နှလုံးသွင်းမှမှစိတ်ချပြီးမယ်ဆိုတော့ဒီရားမှာဒါသာယူကအရေးကြီးတယ်။မှန်ပါဘူး။မကြည့်ဘူးလား။မှန်ပါဘူး။အဲ့ဒါခန္ဓာကိုယ်နှစ်ပါးရှိတယ်။မှန်ပါဘူး။နာမကိစ္စကြုံတော့သူ့ကံနေတော့မထုတ်ဘူး။အဲဆက်တော့ခန္ဓာ၅ပါးသဂါရမတွေကသိထားပြီ။ဩော်တဲ့ရကြတယ်လမင်းမတွေလားလို့ပြောပြမလို့တော့။သမုဒိသစ္စာနဲ့ကတည်းကရကြမင်းမတွေကိုဗျာတကယ်ရှိတာကတော့ခန္ဓာကပြောခဲ့တယ်ကိစ္စကြုံနေအပန်ထွက်လာတဲ့ခန္ဓာ၅ပါးပါပဲ။ဘောကြ။သမုဒိသစ္စာလည်းမပေးရဘူး။ပရမဂါသစ္စာဆိုတဲ့ခန္ဓာ၅ပါးကိုသိထားရမယ်။နမုဒိသေသာပေရအပေရတဲ့ရှိသေးအမိသာဖတ်တဲ့ဆိုဘယ်ရောက်ဟုတ်ဘူးလားအဲ့ဒါနမုဒိသေသာလည်းမပေရင်းနဲ့ပရမဂ္ဂသေသာကိုလည်းသိရတယ်ဘယ်တော့မှနှမ့်မိနမုဒိသေသာလည်းအဲမြတ်ကမေဖေးနဲ့သမုတ်ပြီးခေါ်ထားတဲ့ဆိုတာမေဖေးပေါ့တကယ်ကပြမကြီးကမှလည်းတကယ်တက်ဆက်ရောက်မှဆိုတော့သိကြတာတော့ဒါကြောင့်နမုဒိသေသာလည်းကုဉ္ဉံနဲ့သူမှန်မှန်ပါလားပရမတ္တသစ္စာကလည်းနိဗ္ဗာန်ရောက်တဲ့နေရာမှာပါမလား။ဟောင်းဒီသမုဒိသစ္စာကလည်းတူတူပြောကြတယ်ဆိုတော့သမုဒိသစ္စာကမှုသားမဖြစ်အယုံနဲ့မှန်ပါလေ။ဘုန်းကြီးကသမုဒိသစ္စာကပရမတ္တသစ္စာကနိဗ္ဗာန်ရောက်မှန်တယ်။ဘုန်းကြီးသမုဒိသစ္စာကပရမတ္တသစ္စာကကဲဒါကသမုဒိသစ္စာရင်ရနေလို့ရှိရင်မတော်သေးဘူးဆိုတော့ပေါ်လာရပေါ်လာရဘူးလားဟောသမုဒိသစ္စာမှန်မှန်ကပါလေပူဇံဖြစ်ပါဦးအမေမေဆိုတာပူဇံဖြစ်ပါဦးဖေးဖေးဆိုတာပူဇံဖြစ်ပါဦးဖေးဖေးဆိုတာဖြစ်ပါဘူးဒါကြောင့်မဖြစ်ပါဘူးမှန်တော့မှန်မလားဟုတ်လားပူဇံမဖြစ်ရင်မှန်တယ်မိဘရောက်အောင်မိဘရောက်မှန်တော့ခိုးရင်ခိုးရနေကြရှိလို့မှမရတော့ပဲအမေဝင်နေချက်ရှိလို့မှမရတော့ပဲခန္ဓာရှိမှရပါဘူးအဲဒါကြောင့်မူကားမဖြစ်ရင်ပန္နာကသမှုတွေသစ္စာနိဗ္ဗာန်ရောက်ပန္နာကပရမတ္ထသစ္စာဒီကစပြောတယ်ဆိုတာဘုဒ္ဓတရားရင်းမှလည်းဒီကစကြီးတော်တယ်ဆိုတာလည်းအာရမတွေမှတ်ထားရပါမှတ်တယ်ဘူးလားကြားကြစဉ်းစားကြပါတဲ့ခိုင်းတာဖြင့်သမှုတွေသစ္စာကမေ့သွားမှဆိုတော့မောင်းနိုင်ပဲလို့မှန်ပါလေပရမတ္ထသစ္စာကတော့အဲသမုဒိသစ္စာကအမေတို့ဖေတို့ဟုတ်လားအဲတော်တို့တောင်းတို့အစရှိသည်နဲ့ပေါ့ဗျာသမုဒ္ဓပြီးခေါ်ထားကြရွှေတို့ကြောက်တို့ညတို့ဗရမများတို့ဆိုတာသူများကတောင်းတယ်လို့သမုဒ္ဓထားတယ်ဒီကြောက်တွေလည်းဖွင့်တန်နေတာသူဆုံးပါလားမဟုတ်ဘူးသူများလို့ကပါတယ်တဲ့ကပါပဲဟုတ်ဘူးလားဂျိန်ကပါတယ်တဲ့ကသူလည်းပါတယ်တဲ့ကအဲတကယ်ကြောက်စင်းကြီးလည်းပါတယ်တဲ့ကပါပဲဒါကသမုဒ္ဓသစ္စာကလောက်ထားပြန်တော့ဘယ်ဝတ်တန်တယ်ဘယ်ဝတ်မတန်ဘူးဆိုတာမလားဘူးအဲ့ဒါမူကားမဖြစ်ရင်ကသူကနေနေတယ်။နိဗ္ဗာန်ရောက်နိဗ္ဗာန်ရောက်မှန်တဲ့တရားကတော့ဘယ်တရားလဲ။အဲခန္ဓာ၅ပါးနော်။အဲဒီခန္ဓာ၅ပါးကိုနှလုံးသွင်းမှန်ဖို့ရ။ရှင်သာရိပုတ္တရာကရေးကြည့်တယ်ကွာတဲ့သီလပြည့်စုံပေမဲ့တင့်တိမ်မနေနဲ့သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်နှလုံးသွင်းမှန်ဖို့ကရေးကြည့်ရတယ်ကွာလို့သူပြေသေးချာပေါ်ပြောတာ။ရှင်ကဒါပြန်ဒကာဓမ္မတို့ဒီလိုသူးချာချာကိုသိရတော့မှာဩတို့ဒီကားလေဆိုလို့ရှိရင်မတင်းနေကောင်းတာနဲ့တင်းတိမ်နေလို့ရှိရင်ဖြင့်ဒီဆုံးမှာမှားကြီးမှားတော့မှားပဲဒီချို့တွေဆိုညာသမားတွေကအဆုံးမကြွန်ကြဲနဲ့နားကိုယ်ကလည်းမချုံလို့နားမဆောင်ဘူးဒီနေ့အပြင်ညာသမားကိုယ်ကလည်းအင်းသူနေကြရမဟုတ်ပြန်လို့ရှိပြန်လို့ရှိရင်လည်း
မတဲ့နိုင်ကောင်းတာနဲ့တင်းတိမ်ပြီးနေမှာလဲဆိုရမဆိုရဒါကြောင့်ကလျာဏမိတ်တာအရေးကြီးတယ်ဆိုတဲ့ဥစ္စာနိုင်ပါလိမ့်တယ်ကြီးများကြတော့လာတာပေါ့ဒီနည်းကဏ္ဍကလျာဏမိတ်တာဘယ်လိုအရေးကြီးဆုံးကွာဘုရားကမေးလိုက်တဲ့ကထွက်ရဲ့အရေးကြီးတာမင်းတဲ့မင်းသားကညာနဲ့ပြောတော့သူ့ကြောင့်နိဗ္ဗာန်ရောက်တာကွာဆရာသမားကလျာဏမိတ်တာသိကြီးကြီးတယ်ပြောတာပြန်တာဟောရလာလုံးကုန်သူ့ကြောင့်မလားလုံးစုံသူကြောင့်ပဲဆိုတာမှန်နိုင်ရှင်းဒါပြန်တရားဓမ္မတို့ဒီလောက်ပြည့်စုံပြီးတော့ဒါလိုသေးဘုရားပေါ်မှာနှလုံးသားမှာမှန်နိုင်ငါးပါးပေါ်မှာဆိုတော့ပရမတ်သစ္စာပေါ်မှာနှလုံးသားမှာပေါ်ရင်းရှိတယ်ဘယ်ပေါ်မှာပါလဲဟောခန္ဓာငါးပါးမှန်တယ်ပြီနော်အရေးကြုံနိုင်ကြုံနိုင်ဒုက္ခနာသံဒီကိုစမှန်ဖတ်မလားပြီးပါတယ်ကွာဘိဝတ်ထွက်လာတယ်ဝိညာဉ်ကလည်းထွက်လာတဲ့ကံသာကွာဒီဥစ္စာမျိုးတို့ကတော့ဖြင့်အယူကျောက်နေတာပါဒီဥစ္စာအဝါပါဟုတ်လားဆိုတော့ပညာနဲ့မှတ်တာပြောကြတယ်တခါတည်းကျတော့ကိုယ်ကမှန်ပြောကျုပ်စေနာကောင်းနဲ့ပြောတာဗျာခင်ဗျရောင်းလိုက်ပြီးစေနာကောင်းနဲ့ပြောနေတာပြောကြတယ်ဒါပေဘိဝတ်ထွက်လာသင်္ခါရကံကထွက်လာတာမမှန်ရနော်မကောင်းတဲ့မကောင်းမှုပြောတာလေကျုပ်ကတော့ကောင်းရင်ကောင်းနေပြောတာပဲဆိုတော့ဘယ်လိုထွက်လဲဝေဒနာထွက်လာတာပဲဆိုတော့သဘောကျကျုပ်ကပြောတာနေရတာဗျာခန္ဓာကိုယ်ထဲမှာနေလိုက်တယ်ဟုတ်လားအခုကိုယ်ကသားရည်ဒီပုဂ္ဂိုလ်ကြီးရေပတ်လာပြီဆိုတော့လေယုတ်ကပြောတယ်မျိုးနဲ့အဲ့ဒါဒီခန္ဓာငါးပါးကငွေပြည့်ငရိုင်းထွက်ဆိုတော့ဥစ္စာခန္ဓာငါးပါးမရှိဘူးလို့ဆိုကြမှာလားရှိတယ်လို့ဆိုကြဘယ်တန်ပရမတ္ထမှုရှိတော့အမှန်ရှိတကယ်ရှိတော့ကိုယ်အမေသွားကြင်တော့ဝတ္ထုတွေ့တယ်လို့မဟုတ်ပါဘူးအမေလို့ဆိုပြီးသွားကြတဲ့ကမှန်မှုပြောင်းမှုတွေ့ရတယ်ကဝတ္ထုတွေတွေ့တွေ့ဟုတ်ကဲ့ဒါလည်းဒီဥစ္စာကတော့ဒီအတိုင်းတည်းခံရလားပရမတ္ထသစ္စာကတော့အဲ့ဒီလိုလက်တွေ့နေတဲ့မျက်တွေ့နေဆိုလို့ကြွားချတာလေနော်မျက်စိတွေ့ကြတော့မှန်ဘူးပေါ့ဗျာအဲတကယ်လက်တွေ့ကြတော့ပြန်တက္ကရတိသေချာမတွေ့ဘူးဗျာအဲ့ဒါကြောင့်ပရမတ္ထသစ္စာနဲ့သမုဒိသစ္စာကိုခင်ဗျားတို့စမ်းသပ်ခြင်းလို့ရှိရင်ဖြင့်မျက်မြင်တွေ့လို့ဖြင့်သမုဒိသစ္စာသမုဒိသစ္စာကံတွေကြတော့၆ပုံနဲ့တွေ့တာကြတော့ဖြင့်ပရမတ္ထသစ္စာလို့မှတ်လိုက်ရှင်းတာ။ဘာလို့ဒါဖြင့်ရှေ့ဆက်ပြီးဒီကလာသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘာလို့သိ။မမေ့ပါနဲ့မမေ့ပါနဲ့။တရားဓမ္မတွေဘာလို့သီလဘယ်လောက်ပြည့်စုံပြည့်စုံနှလုံးသားမှာအပေသွားပဲ။ရှင်းပြီ။သီလနဲ့ဘယ်လောက်ပြည့်စုံပြည့်စုံနှလုံးသားမှာအပေသွားမယ်တဲ့။တရားဓမ္မတွေနော်အဲ့ဒါကြောင့်ခဏရဒိဋ္ဌာယီထုတ်လိုက်ကြလို့ကိုယ်ဆုံးမတေးကြပါနဲ့မသိရဘူးလားဒီလားနဲ့ပြည့်စုံပြီပြိဿမုံမတော်ဘူးအဲ့ဒါဒီကားလို့ဆိုလို့ရှိရင်ဘာကြောင့်ဒုံးနေတဲ့ခါကျတော့ဆံလုံးမသားချိုက်ရင်းကြီးဒါပြန်ရာဓမ္မတို့ဒီလားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘာလို့လဲနှလုံးသားမှန်တော့လို့ရဲဆိုတာဒီနေ့ညရေးကြည့်ကြတာပဲပေါ်ကြဒါရင်ဒါပြန်ခန္ဓာငါးပါးကိုဒီရပ်ဖြစ်နေတော့နှောက်ရှိပြီပြောတော့မောင်မြင်တဲ့ဒီကိုယ်ပေါ်လိုက်ပြီတရားတော်တော်ကသိပြီလို့ဘုရင်ရှင်နဲ့ဖြားလိုက်ရှင်းတယ်ဒီလောက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ငောင်းမှန်တော့လေငောင်းမှန်တဲ့ဘုရုပေါ်မှာခန္ဓာ၅ပါးပေါ်မှာမှန်ရမယ်ယုတ်တရားယုတ်တရားပဲဝေဒနာဖြင့်ဝေဒနာတရားပဲသင်ညာဖြင့်သင်ညာတရားပဲဒီလိုကသိနေရမယ်ဘောကြအဲ့ဒါဓမ္မဝင်မှတခါမောင်မောင်မနဲ့ပုဂ္ဂိုလ်ဟာဘယ်လိုလုပ်ရပါတော့လို့ဒီလားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်နှလုံးသားမှာနဲ့နှလုံးသားမှာနဲ့ပုဂ္ဂိုလ်ဟာဘယ်လိုအမှန်သိရမှာတော့ဆိုတော့အနိစ္စခန္ဓာကိုအနိစ္စလို့သိရဒုက္ခခန္ဓာကိုအနတ္တခန္ဓာကိုအဲဒီလိုသိရမှာပေါ့လေဒီလားနဲ့ပြည့်စုံပြီးတဲ့ပုဂ္ဂိုလ်နှလုံးသားမှာဒီကလာအနိစ္စတဲ့ဒုက္ခတော့မင်္ဂတာသံဃာတော်တွေဆံတော့ဆက်စုတော့ကြားပါလေတို့တော့တောင်းလိုက်တဲ့အနိစ္စဒုက္ခနတ္တတွေရောက်ပါလေ။ဒါနဲ့ဖြင့်ဘုရားဓမ္မတို့နှလုံးသားမှာတဲ့ပုဂ္ဂိုလ်ဟာခန္ဓာငါးပါးပေါ်မှာမှန်ဖို့ရည်ကြီးတယ်ဆိုတာချင်းချက်ပြောလို့လည်းရှင်းလိုက်ပါပြီ။အဲ့ဒီခန္ဓာငါးပါးကတပည့်ရဲ့အကုန်ရှုရမှာလား
ငါးပါးသုံးခုခါလေးရှိရတာစပြီးဒီကလာဆံပြကြအကုန်ရှိရမှာလားဆိုတော့ခေါ်ရတာခါမရှိရပါဘူးကွာသဘောကျမရှိရပါဘူးကွာတော့ငါလုံးဝပုံပြပါမယ်ဆိုပြီးပြိဿံလေးပါလာတယ်ဘယ်လိုခဏငါးပါးကပြိဿံကပုံလိုက်တော့ဘယ်လိုရှိလဲကာယဥပဒနာပြိဿံကိုယ်တစ်ခုလည်းရှိပါမယ်နိဗ္ဗာန်ရောက်ကွာဝေဒနာဥပဒနာလေးကဝေဒနာတစ်ခုကိုအစာဆုံးလိုက်တယ်နဲ့ပဲစိတ်တဏှိပဒနာစိတ်ကိုအစာဆုံးလိုက်တယ်နဲ့ဓမ္မာဥပဒနာတဲ့ဘုရားရမတော်စိတ်ခြေဘုံမှာကျွမ်းတာတွေစိတ်ဝေဒနာမှာကျွမ်းတာတွေကိုရှိလိုက်ရင်နော်ညောက်ကြကြီးပဲဆိုတော့လေးဘုံပုံလိုက်ခန္ဓာငါးပါးလေးဘုံပုံလိုက်လေးဘုံတွေကဘာနိုင်ဒီဘုံမင်းကြီးပဲမှန်ပါဘုရားလေးဘုံတွေကဝေဒနာဆိုင်ဝေဒနာရှိဒီလိုနဲ့နေပါရဲ့စိတ်ကြင်စိတ်ရှိဒီလိုနဲ့နေပါရဲ့သဘောကျရုပ်ကြင်ရုပ်ကိုယ်ရှိဒီလိုနဲ့ရဲ့သဘောကျနိမ့်ရင်ပြိဿံ၄ပါးပြားလို့လူသေးတာအဲ့ဒါကြောင့်တရားဓမ္မတို့သဘုံဘုံကိုရှိရေးကြည့်တယ်သဘုံဘုံကိုခလုံးနဲ့မှန်မှန်နဲ့ညှပ်လို့ရှိရင်ဘင်းနဲ့ခန္ဓာပေါ်မှာအနိစ္စကသနတ္တသုရတမပိဋကရှင်မိဒ္ဓရကအနတ္တဆိုတော့သုံးခုကလေးကရှင်းစကားကိုရှင်းတယ်ရှုပ်နေတယ်နော်ခေတ္တပြည့်တဲ့ဥရိယဘေးကကလေးကိုပိုင်းလို့ရှင်းအိဋ္ဌာလည်းဒါပဲဒုက္ခလည်းဒါပဲအနတ္တလည်းဒါပဲမိဒ္ဓရကရှင်းလိုက်တော့ဖြစ်ပြလာလို့မိဒ္ဓရကရှင်းလိုက်တော့အဲဒီကလေးပိုင်းလို့ရှင်းရင်ဖြင့်ဝေငါးရှိနေတဲ့ပုဂ္ဂိုလ်ဝေငါးဖြစ်ပြပိုင်းလို့ရှင်းရင်ပြီးတာသိရှိနေတဲ့ပုဂ္ဂိုလ်ကကဲသူဆုံးကချမ်းလိုက်တော့ဒါပဲရဆုံးလိုက်တော့ဒါပဲရတယ်ဆိုတော့ဓမ္မတွေသိကြပါလားဒါဒါဖြင့်ခန္ဓာငါးပါးရှိများတော့လေဘုရားကသတိဉာဏ်နဲ့ဝေဖန်လိုက်တော့ဘောလေးပါးလေးပါးထဲကမှာတပါးတပါးသုံးမျိုးနဲ့ရှိဆိုတာဓမ္မဘုန်းကြီးတို့ကဘုရားသခင်ကိုယ်တော်ကြီးအာဘောကြပြောလိုက်တော့သုံးမျိုးရှိနေပါနဲ့ကဖြစ်ပြကလုံးရှိပါတော့မောင်နေသေးကြလားသုဘိပြေတာဒီအနိစ္စလည်းကြည့်ရမလားဒုက္ခရောက်ကြလဲအနတ္တဆိုတာလဲဒုက္ခသစ္စာဆိုတာလဲသူ့ဘာဝတရားဓမ္မတွေဒီထဲမှာပုံမှန်လာပါပါပဲယုံကြည်လားဒါကြောင့်ခင်ဗျားတို့အနတ္တကိုဝေငါစိတ်တဲ့ဘုရားဝေငါဉာဏ်နဲ့တဲ့ပြီလားဝေငါဉာဏ်နဲ့တဲ့တဲ့အခါကျတော့ရှင်ချင်းမှုချင်းမှုပြောပါလိမ့်မယ်တပည့်ကြစိတ်စိတ်လို့စိတ်ရှိပါတော့မယ်ဆိုတော့ဘာတွေ့မှာကျင့်ကြံမှုကကြိုးရင်လည်းဆရာမသိကြဘူးလားအဲဒီကျင့်ကြံမှုကိုကြိုးလို့ရှိနေနှလုံးသားမှန်လို့ကအံ့လိုက်ဘုရားဓမ္မတွေဘယ်လိုပါလဲနှလုံးသားမှန်လို့ကအံ့လိုက်ပါတော့ဗျာဒါကြောင့်ငုံဆိုတော့သဗ္ဗေသင်္ခါရအိဋ္ဌာမှာလဲဖြစ်ပြီးဖြစ်တာပဲဆိုတော့သဗ္ဗေသင်္ခါရဒုက္ခမှာလဲဖြစ်ပြီးဖြစ်တာဟုတ်လားအိဋ္ဌာဝရသင်္ခါရဆိုတာဒါဘုံတော့ဥပ္ပါဒနဲ့ဝရပဲရှိတယ်ကွာမင်းကြီးကခန္ဓာကိုယ်ကမဥပ္ပါဒဆိုတာဖြစ်တာဝရဆိုတာအဲဒီဖြစ်တဲ့အခုပဲရှိတယ်ဆိုတော့ဘုရားတော်ကကျုံပြီးတကယ်ကခင်ဗျားတို့ဒီလိုကျုံနေတာတော့မရှိတော့ဘူးဘုရားကခန္ဓာငါးပါးကျုံလိုက်တဲ့ပြိဿံ၄ပါးလားဖြစ်လေးပါးကျုံ၄ပါးတကားပါဆိုလက္ခဏာ၃ပါးနဲ့ရှိပါလိမ့်ခါပြောလက္ခဏာ၃ပါးတော့ရှိမနေပါနဲ့ကွာဖြစ်ပြည့်ရှိရင်အပုံပါပါတယ်ဆိုတော့ဒီလည်းလွယ်တယ်တရားရှိသေးရဲ့မေတ္တာပါဠိတော်ကနေအပုံကိုက်သဘောကျကြပါဠိတော်ကနေအပုံကိုက်ကြီးကြတာနေတဲ့အတွက်ဘုရားဓမ္မတို့၄ပါးတည်းကတဘာဝစိုက်ရခြင်းရှိပါရှင်ဤကိုမရသေးတဲ့ပုဂ္ဂိုလ်လားယင်းဒါသေးသေးချာချာနှလုံးသားမှန်တဲ့အလုပ်ပဲအဲ့ဒီကဲဆိုရှုလိုက်တဲ့အခါကျတော့ဥမာမှာဝေဒနာကိုရှုမယ်လို့ထားပါတာနော်ဝေဒနာရှုမယ်လို့ထားတော့အမှန်ကိုပြန်ထားတာရှိသားပဲမြင့်နာနာကံလျာမှာဝေဒနာပေါ်တာပဲဥပ္ပခဝေဒနာဤပေါ်နေဟုတ်ကဲ့ကိုယ်ကဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ခုမပေါ်ဘူးတစ်ခါတည်းဒုက္ခတစ်ခါတည်းဒုက္ခအဲ့ဒါလေးကိုသိနေတာပဲဉာဏ်ကရိုက်တဲ့အခါကျတော့ဖြစ်ပြီးဖြစ်တာတွေ့တယ်ဒီကဘာတွေ့ရဲ့ရှိသေးလဲဘာမှမတွေ့ရမရှိတော့အော်ဒါဒီကားလို့ရှင်ဖြစ်ဖြစ်ပဲဆိုလို့ရှိရင်ဖြစ်တာဥရောပြသမဂ္ဂမရှင်လို့ဥရောပြတက်လာတာပဲသဘောကျဒါဘုန်းကြီးကဟောနေတာလားလို့မေးတော့ရှင်သာရိပုတ္တရာကရှင်သုတ္တိကဟော
ဘာနှလုံးသားမနတ်ပုဂ္ဂိုလ်ဖြစ်ပြလို့ဆိုတာတဲ့။ယုံမိကြ။နှလုံးသားမနတ်ပုဂ္ဂိုလ်။အဲနှလုံးသားမနတ်ပုဂ္ဂိုလ်ဟာဆိုရင်ဖြစ်ပြပြနှလုံးသားမှန်တော့လို့အောက်မိ။ယောက်ျားပြမိန်းမပြပြီ။ငါပြပြီသူပြပြီကိုစမ်းဘာတွေတွေ့လို့ဘုရားတွေ့လို့ဆိုတော့ဘယ်ရမလို့မိစ္ဆာတွေ့သွားပြီဒုက္ခတွေ့သွားပြီနတ္တတွေ့သွားပြီဒုက္ခသစ္စာတွေ့သွားပြီဆိုတော့ဖြစ်တဲ့ကလေးနဲ့ရနေပြီခန္ဓာ၄ချက်ကိုချုပ်နေတယ်ချုပ်လိုက်တော့ဖြစ်ပြခလာဆိုမဆုံးဘူးလားအဲ့ဒါကိုဆုံတော့မှာဘယ်ရမလေးဒါခန္ဓာကိုယ်မှာဝေနာတွေကိုပေါ်တော့မျက်စိနှာနဲ့ကောင်လျှောက်ဒုက္ခဝေနာပေါ်တယ်လို့ဆရာသင်ထားတယ်နော်ကိုယ်ကဒုက္ခဝင်တာဒုက္ခဝင်တာအချို့ကသူပေါ်ခြင်းလို့ပေါ်လိမ့်မယ်။ဝိနံကောင်းနာကကောင်းနာကဥပ္ပခါမှာဘာဘာပေါ်ကြရှိသေးလဲ။အဲဘာပေါ်ပြန်လာမရှိတော့ဒါဒီလာတိုင်းလာတိုင်းတရားဓမ္မတွေကရှုတယ်။ဒါတွေရှုရတယ်။ရှုရတဲ့အခါကျတော့ဒါတွေကျွတ်မှပြင်ကြ။ရှုပြီးရတာပဲတွေ့တယ်ဆိုတော့အော်ဒီလိုမှဒါတွေများအောင်မြင်နေတော့ဆိုလို့ရှိရင်ဖြစ်ပျက်တွေကရှိပါလား။ဝါနှုတ်ကြတွေကရှိပါလားဆိုတော့ကျင်းရပြောတာတဲ့ငောင်းငောင်းမှန်လို့တွေ့တာအဲငောင်းငောင်းမှန်လို့တွေ့ပါတယ်လို့ရှင်သာရိပုတ္တရာကဟုတ်ပါတယ်ရှင်းမလားအဲဒီဖြစ်တဲ့တွေ့လာလို့ရှင်တရားဓမ္မတွေကမှတ်ပြီတော့ဖြစ်တဲ့တွေ့လို့ရှင်ရှင်ပြည့်လို့ပါလဲဆက်ခင်ဗျားတို့ခံပါလဲဆက်ပါလဲဖြစ်တဲ့တွေ့ပြည့်လို့လားမလားတော့ဖြစ်တဲ့တွေ့ညာငါလာတော့ဘုန်းတဲ့ဓမ္မတို့ဖြစ်ပြဆိုတော့ဆရာကအမိစ္ဆာနော်ဘုရားကမြင်လာကမက်ကဖြစ်တယ်ဘုရားကနာမှန်ဖြစ်တယ်ဘုရားကနာဖြစ်တယ်ဆိုတဲ့သူကတော့ဖြစ်ပြဟာခန္ဓာလားလို့မေးတော့ဘုရားကဘူးတဲ့ကိစ္စဖြစ်ပြဖြစ်ပြီးဖြစ်တဲ့အမိစ္ဆာပါဆိုတော့ခန္ဓာရှိသေးတယ်အဲ့ဒီမှာခန္ဓာဆက်ပလိုက်ဖြစ်ပြမြင်လိုက်ရင်မခန္ဓာဆက်လိုက်ခန္ဓာရှိသေးရဲ့ခန္ဓာလည်းဆက်ပြီတဲ့ဉာဏ်နဲ့ကံလာတယ်ဒီအချိန်မှာဒီဖြစ်တဲ့ကြည့်ကလေးချင်းပါတယ်ဆိုရလာပြီဒါတော့ပြိဿံဥပါကလည်းနောက်ကဓမ္မဥပါရံတန်နေကုန်ပြတယ်ဒါပြန်ခန္ဓာလည်းဆက်ဖြစ်တဲ့ကလေးမြင်တဲ့ပုဂ္ဂိုလ်ဒီဓမ္မလည်းဆက်ဓမ္မဆက်လိုက်တဲ့အတွက်ကိုယ်ဆက်ပါဓမ္မဆက်လိုက်တဲ့အတွက်ဥပါရံဆွန်ပြီးသားဆံကမောဘဝဇာတိတွေဆက်ဘယ်ရမှာလဲဘယ်လောက်ကြည်ကြီးများလဲဆိုတော့ပေါ်လာရှင်းလားခံတာဆက်လိုက်တဲ့တွေ့တော့ဖြစ်တဲ့အိ္ိဆာကတွေ့တဲ့တွေ့ဝေဒနာဆက်ဝေဒနာလေးကအိ္ိဆာကတွေ့တဲ့တွေ့တော့ခဏကဒိဋ္ဌိကပြုတ်သွားမာတူပါဟုတ်သေးရဲ့အဲ့ဒါခံတာဆက်လိုက်တဲ့တွေ့လေဒကာဓမ္မတို့တဲ့ဒိဋ္ဌိကလည်းပြုတ်သင်္ခေါရကငါရလည်းပြုတ်ဆိုတော့အဲဥပဒနာမဲ့ပါဆိုရပါလားခန္ဓာဆွန့်တဏှာဆွန့်ပါလားသမ်းပြီကြဥပဒနာမဲ့ဒီပါလို့ရှိပါလို့အဲခန္ဓာဆွန့်လိုက်တော့ဒီမှာဘုန်းကြီးရဒိဋ္ဌိကလေးကြောင့်ဖြစ်တဲ့ဆုံးအပေကျနေတဲ့ဒိဋ္ဌိဘယ်နဲ့ကြောင့်ဖြစ်တဲ့ဆုံးဆိုခန္ဓာဥစ္စာသဘောသာခန္ဓာကြောင့်ဒိဋ္ဌိဖြစ်တယ်ခန္ဓာရှိနေဒိဋ္ဌိဖြစ်နေဘာကြ။အဲ့တော့ခန္ဓာဟုတ်သေးရဲ့လားဒီဒေသရှုလိုက်တဲ့အခါကျဖြစ်ပြဖြစ်တာ။ဖြစ်ပြဆိုတော့ရုပ်သာဝေဒနာပါ။အင်းခန္ဓာ၅ပါးတွေကဘယ်လိုမျိုးနေတဲ့အခါကျတော့ဝိညာဉ်မဟုတ်ဘူးဖြစ်ပြီးပြတဲ့အနိစ္စတဲ့။ရုပ်ကြီးလား။ဒီဟာကြီးရုပ်လားဝေဒနာလားပညာလားလို့မေးလို့လိုသေးလား။ဟာတွေ့ဖြစ်ပြတွေ့တဲ့ခန္ဓာဆုံးခန္ဓာဆောင်လည်းကလေးကခန္ဓာမင်းနေတဲ့ဒိဋ္ဌိဟာသေတော့ဘူးခန္ဓာဆောင်လည်းကခန္ဓာမင်းနေတဲ့ဒိဋ္ဌိဟာငါကခန္ဓာဝိညာဉ်သတ္တသောပညာတကောအာယနိတောဒုံနေတောကရာတောသောဒိဋ္ဌိကံနိထတာဆိုတော့ဒိဋ္ဌိကံရှိခုရှိတယ်နော်ဒီလိုတော့ဗာလိပြည့်ညံလို့ရှိပါတယ်အဲ့ဒီကဲဆိုဒီဒိဋ္ဌိကလည်းခန္ဓာဆောင်တဲ့ပုဂ္ဂိုလ်မှာဒိဋ္ဌိကရှိသေးတယ်ဒါကြောင့်ဖြစ်ပြမြင်လို့ရှိရင်ခမည်းတော်သိခြင်းပြီပါကိုယ်ဆုံးတရားဝန်ကတောင်းခံနေနော်ကျွတ်ကျွတ်မြင်ပြီးမှသိလို့ရှိရင်ငါ့ပြေကိုသူ့ဒီကိုတဘွားရောက်ကျောင်းလျောက်ရှင်းသွားတာကတရားတရားကများများလို့ဆိုကျွတ်ကျွတ်များများလို့ဆိုတာဒါကချော့သေးတရားနော်ဒုတိယဘာမှရမှာပြောတယ်ဒါတတိယတည်းကျွတ်ကျွတ်မြင်တော့မကြည်မတ်ပါဘူးဆိုလို့ရှိရင်ဒါတရားဓမ္မတို့တရားဥပဒနာဆိုတဲ့ဥပဒနာဖြစ်ပါလို့တဲသွား
ချဲ့စုပဲဆိုတော့ဘုရားဗျာအရင်ကနေဝင်လာကြမုန်းလာတာ။ဘာကြ။ငောင်းကြီးကလည်းနောက်ဆုံးလိုက်ကြတော့ဒီပြာဒုက္ခသစ္စာလို့ဆရာဘုန်းကြီးကလည်းငါကဒီပြာဒုက္ခသစ္စာလေးလည်းပါပြီးသားဆိုတာပြောပြီးသားနော်။အဲ့ဒီဒုက္ခသစ္စာကြီးမလို့ကျန်တဲ့ကနေဆုံးသွားပြီ။ဒီပြာဒီကလည်းဆိုလို့ကျင်းမလို့ကျန်ပါဘူးဆိုဖြတ်ဆိုဆုံးတယ်။ဆုံးနေတဲ့နိဗ္ဗာန်ပြောတာ။ဟုတ်လား။ဒီကံဥပါဒနာကိုခေါ်တော့ဒီကံကိုဖြစ်ပြနှစ်ပါးလို့ဥပါဒနာမရှိသောနိဗ္ဗာန်သူခေါ်ချမ်းသာကြီးဖြစ်ပြဆုံးတဲ့နိဗ္ဗာန်ဘာဘာကြဒီလိုဆုံးလားအဲ့ဒါဖြစ်ပြဖြစ်နေတဲ့ကဖြစ်ပြကဆုံးမှာမာတို့မယ်နိဗ္ဗာန်တို့မယ်ဆိုတော့ဆရာကဒေရှားကြီးရှိဒီကံကနေတော့ကြဒါနှလုံးမမှန်တဲ့ပုဂ္ဂိုလ်ကဒီတိုင်းကတော့ဘာဘာကြအဲ့ဒါဖြတ်ဆိုသဘောကံတည်ဒီနေ့ဘောရဝံဒီတယ်ဆိုတော့ကဒီလာကဒီဆုံးမှာမြဲသေးတယ်။မြဲကဟိုဘောတော့မြဲဒီဘောကပြောပါနဲ့ဟိုဘောတော့ဖြတ်လို့မရတော့ဘူး။ဒီလာကမြဲသွားပြီဆိုတော့အဲ့ဒီကျတော့ဘောရဝံဒီလိုပဲဆိုကြပါလို့ဖြစ်တဲ့အဆုံးညာလို့ရှိရင်နော်။တဏ္ဍာန်ရှိတယ်သမုဒ္ဒံရှင်ဝိဒိကရနော်။ဘောရဝံဒီပြီးတဲ့ဆိုတော့ဘာလို့ရအောင်မှာလဲခင်ဗျာ။ဒီကျတော့ဒီကမထည့်တယ်ကနေကတော့ဒီကနေ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘာလို့သေးတယ်ဆိုတော့ငုံနေမှမလို့သေးတယ်မဖြေဘူးလားအခုတော့ဒီကထဲမသေးလားမမေဦးကျွန်တို့ကလည်းမသေးရခင်ဆိုတော့သတ္တဗံတည်ပြီးတဲ့ပုဂ္ဂိုလ်ဘာလို့ဖြစ်လို့သေးလဲမသိဘူးဘာကြသတ္တဗံတည်ပြီးတဲ့ပုဂ္ဂိုလ်ကဘာလို့ဖြစ်လို့သေးတယ်ဆိုတော့ဒီကထဲမသေးရဲ့မမေကလည်းရင်းမိကြဘာကြောင့်ငါဒီကမင်းဆိုတော့ဒီကဒါကြောင့်မဆောက်ပြီးနေတဲ့ကံကမာသကမာကမနာကမာကြီးကဝိရဒီမဟုတ်တော့ပါဘူးတဲ့မိမသီလဖြစ်သွားပါပြီနော်မြဲတဲ့သီလဖြစ်သွားပြီသဘောကျဒါကြောင့်သူမေးတာမတတ်ဘူးလားသောတာပန်ဒီဝိဒပုဂ္ဂိုလ်များဘာလို့မလိုသေးလဲဒါကြောင့်ကမေးတယ်မေးတယ်ဟာသတိကရလူသေးတာဆိုတော့ဘဒ္ဒဝံဒီရမင်းတော်လေးရကားရင်ဒိဋ္ဌိဥပ္ပါမဖြစ်ကောင်းတဲ့ဆက်ဆံရအောင်ဖြစ်တာကဝိညာဉ်ရီကသေးတာဗျာမရာကြမဲ့သေးတာအပေလေးကကလွတ်သွားသေးတာကွာဟုတ်ကဲ့ဒုက္ခဒုက္ခကြီးကြံသေးကွာအဲ့တော့နှလုံးသွင်းမှနှလုံးနဲ့မှန်ပြီးတဲ့ကာလဒိဋ္ဌနာပေါ်မှာခဏပြောခဲ့တဲ့တဘာဝပေါ်မှာခဏကပြောခဲ့တဲ့ဖြစ်ပြလို့ဖို့လူသေးတယ်ကွာဟုတ်မလားဘာဖြစ်လို့လဲကတော့နော်မဟုတ်ဘူးမလို့လားဘုရားကအပေကျော်ကြီးရဲ့ကိလေသာကမတ်ကပြိဿရမှုကဖြတ်တာကိုယုံရင်တဲ့ကိလေသာတွေဘုရားကသောတာပန်သက္ကရာယံကယုံရင်တဲ့ကိလေသာဆိုတော့သက္ကရာယံမှာကျမ်းနေသေးတယ်။ဒီတော့ကာမဘဝနဲ့ပြည့်ရအစာတွေတဏှာတွေဝါရီကျမ်းနေသေးတယ်။အဲ့ဒါတွေကျမ်းတဲ့အတွက်ပြန်လို့ရသေးတယ်ဆိုတော့မောင်နေရင်ဒါပြန်သောတာပန်ဒီဝိသကဘာလို့အောင်မလို့ဆိုနှလုံးနဲ့မှန်မှန်နဲ့ပြည့်ပြည့်လို့လူသေးတယ်ကွာရှင်ရနှလုံးသားမှန်မှန်နဲ့လူသေးတယ်ဆိုတာပြောဦးလားအင်းကြားလည်းလောက်ပါပြီတဲ့ခေါင်းကပြောတော့ကလည်းပြည့်ပြည့်လည်းမြင်ပါပြီပြည့်ပြည့်လည်းမုန်းပါပါဘူးပြည့်ပြည့်လည်းဆုံးလို့သရဝါကံတည်ပြီးဟုတ်လားအဲ့ဒီတည်ပြီးတဲ့ပုဂ္ဂိုလ်ကလူသေးတယ်ပြမေးတယ်ဟာလူသေးတယ်ကွာဒီလိုကကြံနေလူသေးတာပေါ့ကွာမလို့လားအဲ့ဒါနှလုံးသားမှန်မှန်နဲ့ခဏရေးပြန်လေးပါတည်းကတဘာသာဖြစ်ဖြစ်လို့ဆိုလူသေးတယ်ပြောတာကျင်းလို့လူဖျားခဏညံနေတတ်သွားလို့အနာရန်ဒီပါပြီဟုတ်လားအဲ့ဒီအနာရန်ဒီရပုဂ္ဂိုလ်ကဘာလို့ဖြစ်လူသေးတော့မဟုတ်ခါဒီပြည့်ပြည့်ပြန်လို့အောင်မှာကသူ့လိုကကြံနေတယ်ငါမှန်းမှန်းပြီဒီပြည့်ပြည့်ကြံနေတယ်ကလို့အောင်မှာဆိုတော့ကဲဖျားလောက်ပါပြီဆိုတော့ဘုရားတော်မြတ်ဘုရားတော်မြတ်ဘုရားတော်ဆုံးသွားလို့ရှိရင်ဒီလိုရန်ကဖြစ်သူရန်ကဖြစ်သွားပြီတစ်ချက်မေးလို့စကားမကုန်ရန်ကဖြစ်သွားပြီဗျာရန်ကဖြစ်ပြီးတဲ့ပုဂ္ဂိုလ်လည်းဘာလို့လို့လဲမဟုတ်ဘူးလားဟာရန်ကဖြစ်ပေမဲ့လူတို့လည်းကွာကိုယ်ဆုံးမှာလုံနေဆိုတော့စကားလမ်းကြင်းတိုင်းလားဟာရန်ကဖြစ်ပေမဲ့လူတွေကွာဘာလို့ရအောင်မလဲအိုးနှလုံးမှန်လေးရှင်များဒီဖြစ်ပြပြန်လို့ရအောင်မယ်ဘုရားကကြည့်ရှိတော့ကြည့်လည်းတက်ဆရာမရှိဘူး။အိုးမင်္ဂလာယံကံတွေသူမြတ်ခံကြတာမြင်တော့ကိုယ့်မျက်လုံးနဲ့ရှုပ်နေပြီလို့ကြွ။အဲ့ဒါတွေမှငင်းအောင်ဘုရားကမှာပါဝင်စားနေအောင်လုပ်ရသေးတယ်။ဘုန်းကြီးကဖြစ်ဖြစ်ဒီမှာအကုန်ဆုံးတာတောင်မှ
တရားဓမ္မတွေယန္တာဖြစ်ပြီးတာမှာဖြစ်ပြနေရှင်ဆန်းညံတာကနေကျင်လောက်ပါအောင်နဲ့မြေကနေအာရုံပြီးနေပါအောင်ပေါ့လေသဘောကျအဲရုပ်တရားတရားဓမ္မတွေနေရာတိုင်းလိုက်ရမယ်ဆိုတာပေါ်ပါလားရှင်းပြီလားဒါဖြင့်ဝိညာဉ်ကျရင်ဝိညာဉ်ဖြစ်တဲ့ရှိပေါ်သိကြရင်ရှင်းမလားအဲငါရရှိပြီးတော့ကြည့်